ရှမ်းမြောက်ရဲ့လာရှိုးမြို့ကိုဝင်တော့မုတ်ဦးကြီးကကျိုးနေတဲ့မြို့ရဲ့ချက်တရေဆောင်ရန်တိုင်းအောင်ဖျားဖူးမြော်ကြည်ညိုရင်စိတ်ချမ်းမြေ့ရတယ်လာရှိုးမြို့ကရန်အောင်မြဖျားကြီးကိုဖူးမြော်မှာဘူရာလမ်းဘက်ပါမန်စုဖျားတော်ဖူးမှာတန်ကိုကြီးလို့သာပန်းချံကိုလဲဝင်မဲ့ဗျာကစားကွင်းစုံလင်းပါမြို့မဈေးကြီးလဲလို့သာလူစီကားနေတာဖျားကြီးဖျားမှာဝတ်ဖူးကကြီးညိုမိနေတာကြီးညိုမိနေတာဖျားကြောင်တွေစုံလင်းနေတန်ဃာတော်များပျော်ရွှင်စွာတည်ရင်သုံးကအဝိုင်းပတ်လမ်းမကြီးနာကခမ်းမကြီးလဲခံရတယ်ဟိုတယ်များအကင်ဆိုင်များစုံလင်းနေရဝေးရ